တကယ်ကချောင်းဆိုးကနေပြီးတော့စပါတယ်တော့မဟုတ်အသက်ရှူတဲ့အခါမှာဒီလိုအတန်လေးကျွန်တော်စကြားနိုင်ပါတယ်တဖြည်းဖြည်းနဲ့ရင်ဘက်တွေကတင်းတင်းကျပ်နဲ့ခံစားလာမယ်မောလာမယ်အသက်ရှူနှုံးနေရတယ်ကျွန်တော်မြန်ဆန်လာမယ်ပြီးတော့တိမ်လာမယ်တိမ်လာတယ်ဆိုတာကြတော့ဗျာကျွန်တော်ပုံမှန်လူတွေလိုမျိုးအသက်ရှူထုတ်အတွင်းနေလို့တဲ့အခါမှာပြပြဝဝရှူထုတ်သွင်းနိုင်တယ်မလုပ်တော့ဘဲနဲ့သူတို့ကတိမ်တိမ်လေးနဲ့မြင်မြန်လေးနဲ့သွားတာကိုဆိုလိုတာပါအခုကျွန်တော်ပြောသွားတဲ့လက္ခဏာတွေကဘုံနောက်သေးကလာခန္ဓာကိုယ်ကလာရှင်ဘတ်သေးကလာတည်ချက်ချင်းနေပါလူများသိအောင်ပြောရခက်တယ်ဝိရဏတွေလေးပါပန်းနိုင်ရင်ကျက်ယောဂထားတဲ့အခါမှာခံစားရတဲ့လက္ခဏာတွေပါဟုတ်ပါတယ်လူများသိအောင်ပြောရခက်တဲ့ဝိနာသေးလေးပေါ့နော်ဘာကြောင့်လဲဆိုတော့ဒီပန်းနိုင်ရင်ကျက်ယောဂသမားရဲ့ကြတော့သူတို့ကတစ်ချိန်လုံးကြက်နေရမျိုးမောနေရမျိုးမဟုတ်ဘူးဗျသူတို့ကအေးတဲ့အချိန်တွေမှာဖြစ်ကြလေရှိတယ်အထူးသဖြင့်ညဘက်တွေမနေ့အိယာထားတဲ့ဘက်တွေမှာဆိုသူတို့ကအရင်မောတယ်အဲ့လက္ခဏာတွေသူတို့ခံစားရတယ်နောက်ပြီးတော့ဒီကိုယ်လက်လှုပ်ရှားမှုအားကစားတွေဖြစ်တဲ့အခါမှာနောက်စိတ်ဖိစီးမှုရှိတဲ့အခါမှာမျိုးဆိုရင်လည်းသူတို့ဖြစ်တတ်တယ်ဖြစ်တဲ့အကြောင်းအရာကျွန်တော်စုံအောင်ပြောပြမယ်ဆိုတော့သူတို့ကြီးလိုက်ရင်ပုံမှန်လူတိုင်းပဲကျန်တဲ့ချိန်တွေကြီးလိုက်အမညနေပိုင်းတို့နေ့လယ်ပိုင်းတို့ကြီးလိုက်သူတို့ပုံမှန်လူတိုင်းပဲအဲ့လိုမျိုးပေါ့နော်ဒါပေမဲ့အားကစားတို့ဘာလို့လုပ်တဲ့အခါမှာကြတော့တချို့တွေကြောင့်အားကစားလုပ်တဲ့အခါမှာထွက်လာတာပေါ့နော်ထွက်လာကြတော့သူတို့ပုံမောတယ်သူများရဲ့တပုံမောတယ်အမရေကူးသမားတို့အပြေးသမားတို့ဆိုတော့တော်တော်များများသူတို့အထင်လွဲတက်ကြတယ်ပေါ့နော်အပိုလုံးနေရာပိုင်းညာထင်ကြကြတယ်သူတို့တကယ်မို့တကယ်တော့မောတာအဲ့ဒီအချိန်မှာသူတို့ကစမောလာတာပေါ့နော်အာစမောလာတယ်စကြက်လာတယ်ဆိုတော့သူများအထင်လဲစရာတွေဖြစ်တယ်ပေါ့နော်ရှင်းပြရလဲခက်တယ်အဲကြောင့်လူများသိအောင်ပြောပြရခက်တယ်ဝိညာဉ်သည်လေးပေါ့နော်အဲ့လိုမျိုးလေးကျွန်တော်ရှိတယ်ပေါ့ပြီးတော့တကဘာလုံးမှာပန်းနိုင်ချက်ယောဂဆိုတာမရှားဘူးဗျတန်ပေါင်း300လောက်ကဒီပန်းနိုင်ချက်ယောဂကိုခံစားနေရတယ်ကဘာလုံးမှာပေါ့နော်ပြီးတော့တစ်နှစ်တစ်နှစ်ကိုလူပေါင်း2,000ခွဲလောက်ဒီပန်းနိုင်ချက်ယောဂကြောင့်ပဲဆုံးရှုံးနေရတဲ့အသက်တွေပေါ့နော်ဆိုတော့ပန်းနိုင်ကျက်ဆိုတာကဘာကြောင့်ဖြစ်တာလဲဘယ်ကနေလာတာလဲဘယ်လိုမျိုးတွေကြောင့်အသက်အန္တရာယ်ဆုံးရှုံးရတာဖြစ်ရလဲဆိုတော့ကျွန်တော်ဒီနေ့ဗီဒီယိုမှာပြောပြပေးသွားမှာဖြစ်ပါတယ်မင်္ဂလာပါကျွန်တော်နာမည်ကတော့ယူမောင်ပါ3မိနစ်ကြာမှအစီအစဉ်ရနေပြီးပြန်လည်ကြိုဆိုပါတယ်ဆိုတော့ကျွန်တော်တို့ဒီနေ့ပန်းနိုင်ကျက်အကြောင်းလေးကိုကျွန်တော်ဆက်လိုက်ကြတာပေါ့ဗျာပန်းနိုင်ရင်ကျက်ဆိုတာကြောင့်အဆုတ်ကိုအဓိကထိခိုက်တာပေါ့နော်ပန်းနိုင်ရင်ကျက်ရှိနေတဲ့လူတွေကပုံမှန်အဖြစ်လဲသူတို့ရဲ့ဒီအဆုတ်လမ်းကြောင်းပေါ့နော်တက်ရှူလမ်းကြောင်းတွေအထူးသဖြင့်ဒီလေပြွန်ငယ်လေးတွေကသူကနာသာရှည်ရောင်နေတတ်တယ်ပြီးတော့ကျင်းနေတတ်တယ်ဒါတွေကျွန်တော်ရှင်းပြဖို့အတွက်ဆိုရင်အခြေခံဟိုကျွန်တော်အရင်ပြောပြဖို့လိုတယ်ကျွန်တော်အသက်ရှူလာတဲ့အခါမှာလေတွေအောက်ဆီဂျင်တွေကဒီနှာခေါင်းနေလာတဲ့ဝင်လာလဲပေါ့နော်ဝင်ပြီးပြီဆိုရင်ပင်မလေပြွန် trigger တဲ့ကိုဖြတ်တယ်ဖြတ်ပြီးမှဆိုရင်အောက်မှာကျွန်တော်လေပြွန်ငယ်လေးရဲ့အဖြစ်ခွဲဝါပြီးတော့ဒီအဆုတ်ထဲကိုရောက်သွားတာပေါ့နော်ဒီလေပြွန်ငယ်လေးရဲ့အထိတ်မှာမှာကျွန်တော်တို့လေအိတ်လေးတွေရှိတယ်အဲ့လေအိတ်လေးရဲ့ဘေးပတ်လည်းမှာကျွန်တော်စန်ချီမီသွေးကြောလေးတွေရှိတယ်အဲ့အတည်းအရေးကြီးတယ်ဗျဒီစန်ချီမီသွေးကြောထဲမှာသွေးနီဥတွေပါလာတာပေါ့နော်ဆိုတော့ကျွန်တော်တက်ရှူလာတဲ့အခါမှာခန္ဓာကိုယ်ထဲလိုအပ်တဲ့အောက်ဆီဂျင်တွေကဒီလေပြွန်ရဲ့တဆင့်ဝင်လာပြီးတော့ဒီလေအိတ်ထဲကိုရောက်လာတယ်အဲပြီးတော့ဒီစန်ချီမီသွေးကြောထဲမှာရှိတဲ့သွေးနီဥတွေစီကိုသူကစိတ်ဝင်သွားတယ်ခန္ဓာကိုယ်ကမလိုအပ်တဲ့ကာဗွန်အောက်ဆိုက်တွေကကြတော့ဒီဆန်ချီမီသွေးကြောနဲ့တဆင့်ဒီလေးအိတ်တွေပြန်သွားတယ်ပြန်သွားပြီးတော့မှခန္ဓာကိုယ်ကျွန်တော်အသက်ရှူထုတ်တဲ့အခါမှာခန္ဓာကိုယ်အပြင်ဘက်ကိုရောက်တယ်ပေါ့နော်ဒါကတော့ပုံမှန်ကျွန်တော်တို့ဒီတက်ရှူလမ်းကြောင်းဆိုင်ရာပြင်းပြဖြစ်စင်ပေါ့နော်လူတိုင်းမှာရှိတဲ့အရာပေါ့ပြီးတော့ဘာရှိသေးလဲဆိုရင်ဒီလေးအိတ်ရဲ့အပေါ်မှာဘာရှိသေးလဲဆိုတော့လေပြွန်ငယ်လေးတွေရှိတယ်အဲပုံမှန်ကျွန်တော်ရှူလိုက်တဲ့လေးတွေကအကုန်လုံးကနွေးတယ်ပြီးတော့ဆူဆွတ်တယ်ပေါ့နော်ဆူထိုင်းတယ်ဆူထိုင်းအောင်လည်းလုပ်ပေးထားတယ်ကျွန်တော်နှာခေါင်းမှာအဓိကပါတယ်ပေါ့နော်ဒီနွေးဝအောင်ဆူဆွတ်အောင်သူတို့လုပ်ပေးတဲ့ဟာတွေပါတယ်ဆိုတော့ဒီလေပြွန်တွေကဒီနွေးရယ်ဆူဆွတ်တဲ့လေတွေရောက်လာပြီဆိုရင်သူကအသက်ရှူရဲ့အခါမှာသူကဖောင်းပေးတယ်ဗျဖောင်းပေးတယ်ပေါ့နော်ဖောင်းပေးတာတာမန်လူတွေမှာပါတုတ်တော့ဟိုအရန်အေးတဲ့လေတွေခြောက်သွေးတဲ့လေတွေတုံးမဟုတ်ဟိုခန္ဓာကိုယ်နဲ့ဓာတ်မတည့်တဲ့ပစ္စည်းတွေခုခုပေါ့နော်ပါလာရင်ဒီလေပြွန်တွေကမကျဲသွားပဲနဲ့သူကကျုပ်သွားတယ်ဗျကျုပ်သွားတာပါလေမျိုးတွေကျွန်တော်တို့ဖြစ်တယ်ပေါ့နော်ပန်းနိုင်ကျက်ရှိနေတဲ့လူတွေမှာကြတော့ငကိုတွေကလည်းကျွန်တော်ရှိမှပြောခဲ့တယ်လေပြွန်တွေကကျင်းနေတယ်ပြီးတော့ကျွန်တော်တို့ရောင်နေတယ်ပေါ့နော်ကျင်းနေတယ်ရောင်နေတယ်ဒီလိုခုနမျိုးတက်မတဲ့ PC တွေအေးတယ်ခြောက်သွေးတဲ့လေတွေဝင်လာပြီဆိုရင် तू ကခုနပိုကျုပ်သွားစေတယ်
对吧？那过来来见你，他叫多少的？他对面那说来没好不表，哦，养眼那的把人家的叫撇的啊对，穿几的包头的，啊穿几的包头的对，肩膀的说太大了，脖颈那了不咯？是咯？你本来人家他那边说人啊，第六名的叫撇了的不咯？本来人家他那边第六来看那的叫稍微看差了的不？是咯？叫来看那的哦，叫棉袄这些紧叫表表宝贝们。ပါဆိုလက္ခဏာပါလဲဆိုတော့ယင်းတင်းကျက်ကျက်ဖြစ်တာပေါ့နော်။ဘာကြောင့်တင်းကျက်ကျက်ဖြစ်လဲဆိုရင်ကျွန်တော်ခုနပြောတဲ့လေပြွန်ဘေးမှာရှိတဲ့ကျွန်တော်ကြွသားတွေကကြုံအောင်လုပ်တဲ့အတွက်အဲ့မှာကျွန်တော်တင်းကျက်ကျက်ယင်းထဲမှာတင်းနဲ့ခံစားချက်တွေကျွန်တော်ခံစားချင်ဖြစ်တယ်။ဒါတော့ပေါ့ဆိုလက္ခဏာတစ်ချက်ပေါ့နော်။တိရကျပါလဲဆိုတော့ကျွန်တော်ချောင်းဆိုးရပါ။ချောင်းဆိုးရကြတော့ကျွန်တော်ဒီလေပြွန်နဲ့အကုန်ရောင်နေတယ်ပြီးအချွဲချီတွေထွက်နေတဲ့အတွက်ကျွန်တော်ချောင်းဆိုးချင်ဖြစ်ပါတယ်။နောက်မေးချင်ရှိတယ်ခုနကကျွန်တော်ဗီဒီယိုရဲ့အစမှာကြားလိုက်တဲ့အရှိရှိအတန်လေးလေးအဲ့တန်လေးကဘာကြောင့်ဖြစ်တာလဲပေါ့နော်။ဖာကြဖြစ်တာလဲဆိုရင်ကျွန်တော်တို့ပလွေမှုတ်ဘူးတဲ့လူတွေတမောငဲတော့ပိုက်ယူပေါ့နော်အိမ်မှာပိုက်တယ်ပါလေပြင်းတော့ပိုက်တဲ့ကျွန်တော်လေတွေမှုတ်ဘူးတဲ့လူဆိုရင်ကျွန်တော်သိနေမယ်ကျင်းနေတဲ့ပြွန်တစ်ခုတည်းကိုကျွန်တော်လေမှုတ်သွင်းလိုက်တဲ့အခါမှာအတန်ကြားရတယ်တရှိရှိပေါ့နော်အဲ့အတန်လေးကျွန်တော် wheezing လို့ကျွန်တော်ခေါ်တယ်စေပညာလို့တော့အဲ့အတန်လေးကျွန်တော်ကြားရခြင်းဖြစ်ပါတယ်ပန်းနိုင်ရင်ကျထားတဲ့လူတွေမှာတို့ကဘလို့ခံစားရစီလဲဆိုတော့တော့လေပြက်လက်သွားသလိုမျိုးတို့ခံစားရစီလေရှူလို့မဝဘူးပေါ့နော်တို့တော့တကယ်ဆန်းကြဲတာကျတော့တို့ကလေရှူသွင်းရတာအထက်လေရှူထုတ်ရတာတို့တို့ကပိုခက်ခဲတယ်အဲ့လိုမျိုးပေါ့နော်ပိုခက်ခဲတယ်ဘာလို့ဆိုတော့လေပြိုနေကကျင်းတယ်ဗျလေပြိုနေကကျင်းတယ်ဆိုတော့ကြာလာတာဘာဖြစ်လာလဲဆိုတော့လေကြံနေများလာတည်တတ်တယ်အဆုတ်ထဲမှာပေါ့နော်အဆုတ်ထဲမှာလေကြံနေများလာတယ်လေကြံနေများလာပြီးအဆုတ်ကဖောင်းလာတတ်တယ်အဆုတ်ထဲမှာလေကြံနေများလာတဲ့အတွက်အပြင်းလေရှူသွင်းရတာပိုခက်လာစေတယ်ငကောကလည်းကျင်းနေရတော့ရှူထုတ်ရတာပိုခက်လာသွင်းရောအထုတ်ရောခက်လာတယ်ခန္ဓာတော်ဘာဖြစ်လာလဲဆိုတော့ခန္ဓာကိုယ်မှာအောက်ဆီဂျင်တွေကနည်းနည်းပြက်လက်လာတယ်။ခန္ဓာကိုယ်တစ်ခုလုံးမှာရှိတဲ့ကိုယ်ဝင်ကားတဲ့အကုန်လုံးကအောက်ဆီဂျင်လိုအပ်တယ်ဆိုတော့သိတယ်မလား။ဆိုတော့ခန္ဓာကိုယ်မှာရှိတဲ့ကိုယ်ဝင်ကားတွေစီကိုအောက်ဆီဂျင်မရောက်တော့ဘူးဆိုရင်ခန္ဓာကိုယ်အင်္ဂါတွေပျက်စီးနိုင်တယ်၊ယိုယွင်းနိုင်တယ်။အကယ်လို့ဒီပန်းနာရင်ချက်ကယိုယိုမဟုတ်ဘဲနဲ့ဒီပြင်းပြင်းထန်ထန်ပန်းနာထမယ်ဆိုရင်ကျွန်တော်အချိန်မီကုသဖို့လိုတယ်။မကုသနိုင်ဘူးဆိုတော့အသက်အန္တရာယ်ဆုံးရှုံးနိုင်တဲ့အထိကျွန်တော်ဖြစ်နိုင်ပါတယ်။ဒါတော့ကျွန်တော်လက္ခဏာတွေနေနဲ့ဘယ်လိုကြောင့်အသက်အန္တရာယ်ဆုံးရှုံးနိုင်လဲဆိုတော့ကျွန်တော်ရှင်းပြသွားခြင်းဖြစ်ပါတယ်ဆိုတော့ဘာကြောင့်ဖြစ်လဲကျွန်တော်မေးရရှိတယ်ဘာကြောင့်ဖြစ်လဲဆိုတော့ဘာလီကဖြစ်ဖို့တွန်းအားပေးတာလဲဆိုတော့ကျွန်တော်ရင်ပြောပြမယ်အဲဘာလီကတွန်းအားပေးလဲဆိုရင်ကျွန်တော်တို့ကကျတော့ဆေးလေးအငွေ့တွေဆေးလေးအငွေ့တွေရှိမယ်ပန်းဝုန်မှုန်တွေရှိမယ်ဖုန်မှုန်တွေရှိတယ်ပြီးအမွှေးနံ့တွေပါတယ်ပြီးအားကစားတွေရှိတယ်အေးတဲ့ရာသီဥတုလည်းပါတယ်စိတ်ပီစည်းမှုတွေလည်းဖြစ်တတ်တယ်ပါမအေးမိချောင်းဆိုးရတာကနဲ့သူ့ကိုကျွန်တော်ပန်းနာထတာတွေလည်းဖြစ်စေတယ်ဒါတင်မဲ့လားဆိုလည်းမဟုတ်ဘူးဗျကျွန်တော်တို့ဒီတရိတ်ဆန်ပေါ့နော်အိမ်မှာကြောင်နေခွေးတွေမွေးလာဆိုသူတို့အမွှေးတွေအဲ့လိုတွေပေါ့နော်နောက်မှအိမ်မှာပိုးဟက်တွေပါရရှိရင်ပိုးဟက်မစင်နေပါရရှိနေဆိုအဲ့တွေရှူမိတဲ့အခါမှာကျွန်တော်တို့ဖြစ်တတ်တယ်ဒါကတော့အသက်ရှူလမ်းကြောင်းဝင်တဲ့ဟာတွေပေါ့နော်အဲတကယ်တော့အသက်ရှူလမ်းကြောင်းတစ်ခုတည်းတော့မဟုတ်ဘူးပန်းနာရင်ကြာကြတော့ဟိုစားတော့တွေလည်းပါတယ်အဓိကကတော့သူကတွဲနေတတ်တယ်ဗျပန်းနိုင်ချက်ရှိတဲ့လူတော်တော်များများတခြားဓာတ်မတက်တဲ့ယောဂရည်ပေါ့နော်ဒီမတက်တဲ့ယာရည်ယောဂရည်ရှိနေတဲ့အာမတက်တဲ့အစစတော်တော်များများအများဆုံးကကျတော့ကျွန်တော်တို့ပင်နေစာတွေရှိမယ်ချို့ကြတော့ကြက်ဦးနဲ့မတက်ဘူးကျွန်တော်တငငချင်းတယောက်ရှိတယ်အဲကြက်ဦးနဲ့လုံးဝမတက်ဘူးအဲချို့ကြတော့ဘာနဲ့မတက်ဘူးလဲဆိုတော့ကျွန်တော်တို့ပီနတ်မြေဘဲပေါ့မြေဘဲနဲ့မတက်တဲ့လူလည်းရှိတယ်တချို့ကြတော့အရက်နဲ့မတက်ဘူးအဲ့လိုမျိုးတွေပေါ့ရှိတယ်နော်သူမတက်တဲ့အစစစားမိတဲ့အခါမှာလည်းသူတို့ကပန်းနိုင်ချက်ထားတတ်တယ်ရှူမိမှမဟုတ်ဘူးเนาะအဲ့ဒါသတိထားဖို့လိုတယ်ဒါကတော့အစားတောက်နေပေါ့เนาะချို့ကြတော့အဲ့လိုမျိုးမဟုတ်ပြန်ဘူးအဲခုနကျွန်တော်ပြောတယ်အေးတဲ့ယာတိဥဒုတွေအမှားဆောင်းအဒီဘက်မှာပိုဖြစ်တယ်တမောညဘက်အေးတဲ့နေရာမှာကျွန်တော်ပိုဖြစ်တယ်ပြီးတော့၆သွေးရဲ့လေရှူမိတဲ့အခါမှာဖြစ်တယ်အဲပြီးတော့အရန်ပျော်လွန်တဲ့အခါမျိုးတွေအရန်စိတ်ညစ်လွန်လွန်ဝမ်းနည်းလွန်တဲ့အခါမျိုးတွေပေါ့เนาะအဲ့အချိန်မှာလည်းသူတို့ပန်းနိုင်ရင်ချက်ထားတယ်လေဗျအဲ့လိုမျိုးလေးတော့ရှိတယ်ပေါ့เนาะဆိုတော့ကျွန်တော်မင်းမယ်အော်ဒီလိုမျိုးပေါ့နော်စိတ်ကတိကောက်ဖြစ်စရာကောင်းလောက်တယ်ပြီးတော့အသက်အန္တရာယ်လဲစိုးရင်ရလောက်တဲ့ဒီပန်းနိုင်ကြယောဂါကိုကာကွယ်ဖို့နီလန်အောင်မရှိတော့ဘူးလားလို့တော့ကျွန်တော်မေးကြအောင်ရှိတယ်ဒီစီရှိရလားဒီဝိဒနာတွေကိုကုသပေးဖို့စီကရှိပါမလားရှိတယ်ဗျရှိတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့လွယ်ကူဆုံးနည်းကတော့ခုနကကျွန်တော်တို့ပန်းနိုင်ကြထအောင်နှိုးဆွပေးတဲ့အရာတွေရှောင်ရှားဖို့ပဲဟိုမှာကိုယ်ကဖုံမှုတွေနဲ့မတက်ဘူးဆိုရင်ဖုံမှုတွေရှောင်မယ်ဟုတ်တယ်မလားဥမာတင်မစီလဲနေရင်ဆိုရင်ကျွန်တော်မတ်စီတက်ထားမယ်အဲအဲ့လိုမျိုးတွေရှိမယ်ကျွန်တော်ပန်းဝုံမှုနဲ့မတက်တဲ့သူပန်းဝုံနဲ့မတက်တဲ့သူတွေမတက်တဲ့အစားအစာရှိရင်မတက်တဲ့အစားအစာရှောင်မယ်အဲ့လိုမျိုးတွေပေါ့နော်တိုးတော့တကယ်
ကမ္ဘာလောကကြီးအကြတော့မှန်တယ်ပြောနည်းနည်းလေးခံမှန်းရခက်တယ်ဟုတ်တယ်မလားကိုကတော့လမ်းမှာသွားနေပါရဲ့ဘေးမှာဘာမှဆိုဖြစ်သွားနိုင်တယ်ဟိုမှာကိုလမ်းလျှောက်နေလို့ဘေးမှာပန်းနေတယ်ရှိနေနိုင်တယ်တမရသေးဦးတို့အရင်အေးလာတယ်ဒါကိုဖန်တီးယူတာမှမဟုတ်တာဟုတ်တယ်မလားဆိုတော့ဒီလိုမျိုးတွေဖြစ်လာတဲ့အတွက်အာဒါတော့သွားပြီပေါ့လို့ပြောကြရအောင်ရှင်တကယ်တော့မသွားသေးဘူးဗျအဲ့မှာကျွန်တော်တို့ကတင်ရှင်တွေရောက်လာတယ်ကျွန်တော်ဆေးလေးပေါ့နော်ရှူစရာကောက်လေးတွေရှိတယ်တကယ်ပန်းနိုင်ချက်ထလာပြီဆိုရင်ရှူလို့ရတဲ့ဟာရှိတယ်။ကြားကြတော့ကျွန်တော် reliever ဖြစ်လို့ခေါ်တယ်။အမြန်ဆုံးတက်တာစီတဲ့ဆေးတွေပေါ့နော်။ Sebutamol တို့ဘာလို့ရှိတယ်။တို့ကကြတော့တို့ကရှူသွင်းလိုက်မယ်ဆိုရင်ခုနကျင်းနေတဲ့လေပြောနေချက်ချင်းတို့ကပြန်ကျယ်သွားစေတယ်။တို့တော့ပန်းနိုင်ထလာလို့ကြက်နေတယ်၊ရင်ကြက်နေတယ်လို့ချက်ချင်းပြန်တက်တာသားစေတယ်။ဒါက reliever တွေပါ။နောက်တစ်ခုရှိသေးရဲ့ကျွန်တော်တို့က controller ဆိုတာရှိသေးတယ်။သူကကျတော့ထိမ့်ပေးတယ်။ကာကွယ်ဆေးလို့တော့ကျွန်တော်ပြောလို့ရတာပေါ့နော်။ဥပမာကာကွယ်ဆေးဆိုတော့တွေးသမားလူတိုင်းပေါ့နော်။လူတိုင်းရှူနေဖို့ပြောတာမျိုးမဟုတ်ဘူး။ပန်းနာထဘူးရဲ့လို့ဆိုရင်အဲကျွန်တော်တို့ဒီဘူးလေးကိုဆောင်းထားရင်တော့အကောင်းဆုံးပဲပေါ့နော်။နေတိုင်းပုံမှန်ရှူပေးနေရတယ်။ပန်းနာထတယ်ဖြစ်စေမထတယ်ဖြစ်စေဒီ corticosteroids ဆိုတာကျွန်တော်ရှိတယ်။အဲ့ဒါလေးရှူပေးနေမယ်ဆိုရင်သူကဘာလို့ပေးလဲဆိုရင်ကျွန်တော်ရှူပုံမှန်ရှူပေးနေတဲ့အတွက်လေပြောနေကကျွန်တော်ပြောဘူးလေပန်းနိုင်ကြသမားတွေကအလိုအလျောက်သူတို့နားသားရှိလေပြောင်းတွေကရောင်နေတယ်ကျင်းနေတယ်ဆိုတော့အဲ့ခုနကကျွန်တော်ပြောတဲ့အာကာကွယ်ဆေးပေါ့နော်ဒီစီရက်ကော်ရီကိုစီရက်ကိုသူတို့ရှူထားခြင်းအပြင်လေပြောင်းတွေကရောင်လာကျသွားတယ်ရောင်ကျသွားပြီးပုံမှန်နီးပါးပေါ့ပုံမှန်လူနီးပါးလေပြောင်းတွေကပြန်ကျဲသွားတယ်ဆိုတော့ပန်းနာထဖို့အခွေးတော်တော်နေသွားတယ်ပေါ့နော်အဲဒါကတော့ဒီရှူတဲ့ဟာတွေပေါ့အဓိကတော့ကြာတော့ဆေးတွေပါလေတော့ကျွန်တော်ရှိလာပါတော့ဒါကတော့ဆံဝန်ကုပါလိမ့်မယ်အဲ့လိုမျိုးလေးတော့ရှိတယ်ဆိုတော့ဒါကတော့ကျွန်တော်ဖြစ်စီအကြောင်းအရာပြောပြွားပြီပါတော့ဆိုတော့ဘာကြဖြစ်လဲဆိုတော့ကျွန်တော်ထိခါအထပ်ပြောမှာပေါ့ဘာကြဖြစ်လဲဆိုရင်တော့ကျွန်တော်တို့ပွဲပွဲလင်းလင်းပြောရင်တော့ကျွန်တော်တို့ဆံဝန်တွေရောသိပ္ပံပညာရှင်တွေရောတိတိကျကျတော့ကျွန်တော်မပြောနိုင်သေးဘူးအဲကျွန်တော်အခုထိယူဆထားကြတော့မျိုးရိုးဗီဇမျိုးရိုးဗီဇနဲ့ပတ်ဝန်းကျင်ကြောက်တော့ကျွန်တော်ယူဆတယ်အဲဘာကြလဲဆိုတော့ဥပမာကိုမိဘမှာပန်းနိုင်ရင်ကျက်ယောဂဖြစ်ပူးတာဆိုရင်တေချာဒီသားသမီးမှာဖြစ်ဖို့များတယ်ဖြစ်ဖို့ခွင့်ရအရန်များတယ်ပေါ့နော်အဲ့လိုမျိုးတော့ကျွန်တော်ယူဆထားနောက်ကပတ်ဝန်းကျင်ပတ်ဝန်းကျင်ဆိုတဲ့နေရာမှာအများကြီးရှိတယ်ဥပမာကိုအိညာမှာအကျော်ဆိုင်ရှိနေလို့အထူးသဖြင့်ကျွန်တော်တို့ကကြတော့ဟိုဆင်းရဲမွေးတေမှုနဲ့ကျွန်တော်တွဲရလို့တော့ယူဆတယ်ဘာကြဆိုတော့ဟိုကိုကဆင်ကျင်မွေးရွက်မှာနေမယ်ဆိုရင်ဘာရှိနိုင်လဲစက်ယုံတွေဘာရှိနိုင်လဲအဲ့မှာလေတုညဉ့်ညမ်းမယ်ဘေးမှာအကျော်ဆိုင်နေရှိမယ်အဲ့လိုမျိုးပေါ့နော်အဲ့ကြောင့်လည်းဖြစ်နိုင်တယ်စီရင်မွေးတွေလို့ဒီဟာကျွန်တော်တို့ပန်းနိုင်ရင်ချက်ဖြစ်ဖို့ပိုများတယ်ဆိုတာလေနောက်တစ်ခုရှိနိုင်သေးရဲ့ဟိုဒီပေါ့နော်ဆေးကုသမှုခံယူဖို့နည်းနည်းလလန်းဝေးတယ်ပေါ့ဗျာဟိုခါမျိုးတဲလာအောင်မဲတော့မဟုတ်သိရမလားဟိုငွေကြီးမတတ်နဲ့ဒီနေ့ကိုရုံးကန်နေရနဲ့တင်မလုံးနိုင်လို့အဲ့ကြောင့်ကျွန်တော်ပိုဖြစ်တယ်လို့တော့ကျွန်တော်ယူဆရတာပေါ့နော်ငွေရွေးတဲ့အရွယ်မှာဒီပတ်ဝန်းကျင်ကြောက်ရောဒီမျိုးဗီဇာကြောက်ရောကြောက်ကျွန်တော်တို့ဒီပန်းနိုင်ချက်ယောဂထားတယ်လို့တော့ပြောလို့ရတယ်ပန်းနိုင်ကြတော့တကယ်တော့အများကြီးပြောရင်တော့အများကြီးရှိတယ်ပေါ့နော်ကျတော့အသက်ရွယ်နဲ့ခွဲတာတွေရှိတယ်ဟုတ်မလား30အသက်30အောက်ဆိုရင်ဒါငယ်လေးတွေကကျွန်တော်ဖြစ်လာတာပေါ့နော်အသက်30ကျော်မှဆိုရင်အဲဖြစ်လာတာတသက်ရှိတယ်အဲ့လိုမျိုးပေါ့နော်သူကုသတဲ့ဟာတွေကမတူဘူးပြန်ကောင်းတာတွေလည်းမတူဘူးပေါ့နော်ဒါကတော့ပန်းနိုင်ကြကိုကျွန်တော်ရှုံးအောင်မပြောတော့ဘူးဆိုတော့ဒီဗီဒီယိုလေးမှာရိုးရှင်းလေးပေါ့နော်ဒါပေမဲ့အားတော့မငယ်သွားမနဲ့ပေါ့နော်ကိုမပန်းနိုင်ချက်ရှိနေပြီဆိုရင်အားတော့မငယ်သွားနဲ့တော့ကိုရဲ့အတိမှာပေါ့နော်ကိုချစ်ခင်ရတဲ့သူတွေမှာပန်းနိုင်ချက်ရှိနေဆိုရင်ဆိုတော့စိတ်တက်ကြပါစရာမလိုဘာကြောင့်လဲဆိုတော့ကျွန်တော်တို့ဆေးပညာဟာအာတနည်းနဲ့တနည်းထက်တနည်းပေါ့နော်ပုံမကောင်းမလာနေတယ်ဆိုတော့ကျွန်တော်တို့ရှာဖွေနေတယ်ပေါ့နော်ရှာဖွေနေပုံမကောင်းလာအခုကျွန်တော်တို့ရှာဖွေတွေ့ရှိရတော့ကုသတဲ့နီလန်းတွေတော့ကျွန်တော်တို့ဒီထိမ့်သိမ့်တဲ့နီလန်းတွေတော့ကျွန်တော်ရှာဖွေတွေ့ရှိတာပဲပေါ့နော်ပန်းနိုင်ချက်ဆိုတာမျိုးကြတော့လုံးဝပျောက်ကင်းဖို့တော့ကုလို့မရဘူးတော်တော်ကျွန်တော်ထိန်းထားလို့ရတယ်ယောဂမျိုးပေါ့နော်ဆိုတော့ကျွန်တော်နဲ့တည့်ရဲ့လူကြီးထဲမှာလည်းရှိတယ်ဆိုတော့သူငငယ်တည်းဖြစ်တယ်ဒါပေမဲ့သူတေချာကျွန်တော်ဆရာဝန်နဲ့တေချာပြလာတဲ့အတွက်ဟိုနောက်ပန်းနာထတာမရှိတော့ဘူးပေါ့နော်ဒီအသက်ကြီးလာတဲ့အထိအဲ့လိုမျိုးတွေလည်းကျွန်တော်တို့ရှိတယ်ဆိုတော့အားငယ်စရာမလိုဘူးနောက်ပိုင်းကျတော့ကျွန်တော်တို့ဒီစေပညာတွေတဖြည်းဖြည်းရှာဖွေနေတဲ့အတွက်ကိုကုသတဲ့နေတိုင်းတွေကျွန်တော်တို့တော်တော်များများအကုန်ကောင်းကောင်းမွန်မွန်နဲ့ကျွန်တော်တို့တည်ထားပြီးဖြစ်တယ်နောက်ဆိုရင်ကျွန်တော်ဖာကြောက်ဖြစ်လဲဆိုတော့တိတိကျကျကျွန်တော်သိလာနိုင်မယ်လို့ကျွန်တော်ယုံကြည်တယ်အဲဒီအချိန်တွင်းလေးမှာပဲကျွန်တော်ဒီလိုဗီဒီယိုလေးတွေကိုပေါ့နော်ကြားမိုင်ဆိုင်ရာဗီဒီယိုလေးတွေကိုကျွန်တော်တို့ဟိုကြည့်ရှုထားမယ်မျှဝေထားမယ်ဆိုရင်လည်းဒီတချို့လမ်းကြောင်းဆိုင်ရာတွေပေါ့နော်ကျွန်တော်တို့ဒီမှာပန်းနာတို့ဘာလို့လိုမျိုးမဖြစ်တော့ဘူးဖြစ်ဖို့လည်းခွင့်လန်းနေသွားမယ်အဲသိမလားဖြစ်နေရင်လည်းကျွန်တော်တို့ပ
ပို့ပြီးတော့ဘုဒ္ဓရာရရှိသွားတဲ့အတွက်ကိုယ့်ကိုထိန်းချုပ်နိုင်မယ်ပြီးအသက်အန္တရာယ်ဆုံးရှုံးနိုင်မယ်ဖြစ်တော့ဘူးပေါ့နော်ဆိုတော့အဲ့လိုဗီဒီယိုလေးတွေကျွန်တော်တို့ကိုသဘောကျတယ်ဆိုရင်ဝေမျှပေးစေချင်ပါတယ်ဘာလို့ဆိုတော့ကျွန်တော်တို့မြန်မာနိုင်ငံမှာလည်းကျမ်းမာရေးဘုဒ္ဓရာတွေကိုကျွန်တော်လိုအပ်နေရလို့ကျွန်တော်ယူဆရတယ်ပေါ့နော်အာကျွန်တော်ဒီနှစ်အကုန်ပေါ့နော်ဒီနှစ်အကုန်မှာကျွန်တော်ဒီလူပေါင်း 3,000 လောက်စီကိုကျွန်တော်ရောက်အောင်ကျွန်တော်စူးစမ်းနေပါတယ်ဆိုတော့ကျွန်တော်ဗီဒီယိုလေးတွေဝေမျှပေးစေချင်ပါတယ်ကျွန်တော် page လေးလည်း like လုပ်ပေးပါပေါ့နော်အာ like လုပ်ပေးပါကျမ်းမိုင်နဲ့ဆိုင်ရာမိကွန်လေးတွေလည်းဒီအောက်က messenger icon လေးကိုနှိပ်ပြီးတော့ mail လို့ရပါတယ်ဒီလိုဗီဒီယိုလေးတွေကိုကျွန်တော်ဆက်လက်ကြည့်ရှုရှင်နေဆိုရင် Facebook ရဲ့ share ဖွေးတဲ့နေရာမှာကျွန်တော်ချမ်းမြေစီယုံတဝဲလို့ရိုက်ထည့်လိုက်ပါအဲ့မှာ page လေးကြလာပါလိမ့်မယ် like လေးလုပ်ထားပါ subscribe လေးလုပ်ထားပါ notification လေးယူထားပါနောက်ဗီဒီယိုမှာပဲတွေ့မယ်เนาะကြမ်းမိုင်ကူးဆက်ပါပါเนาะတတ